明仔带我先别再飘荡摩索了，瑞克的给咱们好报告。Bless 这包一下，我老酸爽一股，刚走面给 baby， 两三只脚地玩。陈老爷 ，Bless 这包面的牛奶来吧。Bless 干嘛多嘞？两天面。ตนาบองเลยဝင်လာကဒီနေ့เนี่ยဆိုရင်တော့ရှေ့ရရှိပါပြီဥစဉ်ယူရထားတာကတော့စတရက်ဝင်မယ်လို့ယူရထားတယ်ဒါပေမဲ့စတရက်ကနေအခုတက်စီဝင်မယ်လို့ယူရလိုက်ဟို23ရက်ပေါ့နော်ဥစဉ်တက်က23ရက်မှာဆိုတော့23ရက်ဝင်မယ်လို့ယူရလိုက်ဒါဆိုတာနာကမှာစိတ်ချမ်းသာတယ်အေးချမ်းသာတခုတော့ဥစဉ်တရင်တုံးလေးចောင်းရဲ့နာမည်ကတော့တောကမြိုင်လို့ဖြစ်ပါတယ်ဥစဉ်ရဲ့ဘွဲ့နာမည်ကတော့အရှင်တော်မဥတော်မပေါ့နော်ဥပဇင်းမျိုးကတော့ဥတော်မဖြစ်ပါဘူးကိုရင်ဆိုတော့အရှင်ပေါ့ဥစဉ်မိဘကိုလည်းကျေးဇူးဆက်ကျင်တဲ့အကြောင်းရယ်ဥစဉ်ကိုယ်တိုင်လည်းဝှချင်လို့ဝှတာရယ်ပြီးတော့ဥစဉ်ဘာသာတာသနာအကြောင်းဥစဉ်ကသိချင်လို့ဝှတာရယ်ထားပါတယ်ဒါဆိုမနေ့ဆိုရင်၄နိုင်ခွဲထားတယ်၄နိုင်ခွဲနေဥစဉ်တို့မျက်နှာတည်တည်ပြီးတင်ငန်းယုံတယ်ပြီးဥစဉ်နေဟိုအယုံဆုံးကြွတယ်အောင်ဆုံးပြီးလို့ပြန်လာပြီးရင်အောင်ဆုံးဖုံးပေးတယ်အောင်ဆုံးဖုံးပြီးပြီးဦးစင်းအကြောင်းလည်းပတိတက်ဆက်စိတ်တယ်စိတ်ပြီးလို့ရှိရင်ဦးစင်းတရားထိုင်တယ်တရားထိုင်ပြီးတော့9နာရီခွဲ10နာရီလောက်ဆိုရင်ဦးစင်းတော့နေဆုံးကြွတယ်ဦးစင်းအဲ့လိုမျိုးကြွပါတယ်ဝင်းနီးနဲ့ပေါ့နော်ဒီတဲဝင်လာရင်လော်ဘီဝင်းနီးလော်ဘီဝင်းနီးလေးတော့ဦးစင်းချင်းဖြစ်ပါတယ်ပေသွားတယ်ငါညီမလေးကိုနေ့စင်တရှိပြီကွာငါရေတရားပေရောမှမမေ့ဘူးအခုငါညီမလေးပြောက်သွားပြီသူ့မလေးသူ့မသွားကြအောင်မလဲကွာพี่จะเอาด้วยอ่ะบ่มาตั้วจ๋ามาเลยงั้นนี่มาเลยนี่มาเลยไม่ตั้วจ๋ามาเลยกว่างั้นนี่มาเลยไม่ตั้วจ๋ามาเลยนี่มาเลยไม่ตั้วจ๋ามาเลยงั้นเราอู้มาเลยกว่างั้นนี่มาเลยไม่เปียวเอ้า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 ဒီအမှုပညာကိုလည်းနေရောဝါသနာပါတယ်ယူလဲယူတုတ်တဲ့ခါကျတော့ဥစဉ်ဒီအမှုပညာတဲ့ကိုပဲပြန်လုပ်ချင်ပါတယ်စောက်ချပြီးတော့ဒါပေမဲ့ဥစဉ်ကမ်းလမ်းမှုလေးတော့လိုပါသေးတယ်ဥစဉ်ပြောချင်ပါတယ်ဥစဉ်ကိုကမ်းလမ်းမှလည်းဥစဉ်ကလုပ်လို့ရပါပါကိုယ်တိုင်လုပ်ဖို့ဆိုလည်းဥစဉ် background မှာအဲ့လိုဒီကိုယ်တိုင်လုပ်ဖို့ဖြစ်နိုင်ဘူးလေအဲ့ဒါလေးပါပဲအမှုပညာလမ်းဝိုးကဘာကြောင့်လဲဆိုတော့ဥစဉ်ဒီပုံမှာရင်တော့ရှောက်ခဲ့တာကလေးပေါ်ကတေးဥဆောင်နေပေါ့ဥစဉ်နည်းနည်းစကူးမကူးကာနာရောက်တော့လေဟိုဥစဉ်ထိုင်နောက်ပိုင်းကလေးတွေပါလာတယ်ကလေးတေးဥဆောင်နေမှာဥစဉ်ကမရတော့ဘူးလေအဲ့တော့ဥစဉ်အလံဝေးသွားတယ်ပြီးတော့လည်းကမ်းလမ်းမှုလေးရာလည်းနည်းနည်းဥစဉ်ပေါ်မှာတိတ်မရှိတော့ဘူးပေါ့ဒါကြောင့်မလို့ဥစဉ်အလံဝေးသွားတယ်ခေါ်လို့ရတယ်ပညာဆိုတော့အရင်တော့ကဥစဉ်ငယ်တုန်းကလောက်ခဲ့တဲ့နုပညာလည်းအတူတူပဲအခုနုပညာဆိုတာလည်းအတူတူပဲဒါပေမဲ့လုံပုံလုံနည်းလေးပဲကွာသွားတာဥစဉ်ငယ်တုန်းကတော့ကလေးတို့ဆောင်ဘဝဆိုဥစဉ်ပါရမီပါလာတယ်ပေါ့နော်ကြီးလာတော့လည်းဒီပါရမီနဲ့ဝါသနာကြောက်ရဲ့ဥစဉ်လှုပ်လှုပ်တဲ့စကူးမဲ့ကူကာလာမှာဥစဉ်ကာယတမတူတာလေးတွေလိုက်ပြီးတော့ဥစဉ်လက်ခံဖြစ်တဲ့လှုပ်ဖြစ်တဲ့ဥစဉ်ရိုက်ဖြစ်တဲ့အဲပြောပါတယ်နုပညာတော့အတူတူပါပဲနုပညာဆိုတာအတူတူပါပဲလုံပုံလုံနည်းလေးကကွာသွားတယ်လို့သတ်မှတ်ပါတယ်အဲလှုပ်ချင်တာပေါ့ဥစဉ်ကတော့နုပညာကိုငယ်ရရယူထုတ်ခဲ့တာဆိုတော့ဝါသနာပါခဲ့တာဆိုလှုပ်ချင်တာပေါ့ဒါပေမဲ့လည်းဥစဉ်လှုပ်ချင်တဲ့လမ်းရောက်လဲဖြစ်ချင်ဦးမှာလေကမ်းလမ်းမှုရှိတယ်တော့ဥစဉ်ကတော့လုံနေမှာပါပဲဥစဉ်ကိုကာယတာအဓိကတဏှာပေးထားရင်ဥစဉ်ကိုလုံဟိုတွဲခေါ်တယ်ပြုတယ်ဥစဉ်ကိုဒီနုပညာထဲမှာပြန်ပြီးခေါ်တဲ့ညုံမောင်မရဲ့အားလုံးဥစဉ်ကာယတာတစ်ခုပေးမယ်ဆိုရင်ဥစဉ်ကလှုပ်ချင်ပါတယ်